ဒီကနေ့1355ခုနှစ်တပေါင်းလဇန်6ရက်1994ခုနှစ်မတ်လ18ရက်နေ့ဒီကနေ့ညမှာတောင်တွင်ကြီးမြို့လေသာသနာ့ဘိမှန်အဆောက်အဦကြီးမှာသာသနာ့ဘိမှန်တော်ကြီးမှာဘုန်းကြီးတို့တရားပွဲသဖြင့်ဆင်းရင်ကျင်းပကြရဲဟောရမယ့်တရားကတော့ကိလေသာ၃ပါးသိက္ခာ၃ပါးတရားတော်ကိလေသာ၃မျိုးကိုသိက္ခာ၃ပါးနဲ့ဘယ်ပုံဘယ်နည်းပယ်တတ်ရတယ်အဲ့ဒါလိုပယ်တတ်ခြင်းအပြင်ဘယ်လိုချမ်းသာရတယ်ဆိုတာဟောဖို့ပါပဲသို့တော်လည်းပဲတညတာဘုန်းကြီးတို့ကအချိန်ရတော့ဘုန်းကြီးကအချိန်မပေးနိုင်တာပါဒီတရားကိုအသေးစိတ်တော့မဟောနိုင်ပါဘူးအကြံပြင်းမယ်ဟောလို့ရမှာပါပဲဒီတော့တရားမဟောခင်မြတ်စွာဘုရားရဲ့တရားဒေသနာတော်ဒီကိုနာကြားကြဟောကြားကြရတာဖြစ်တဲ့အတွက်ဘုရားတရားသံဃာယရဏမြတ်သုံးပါးကိုရှိခိုးကြဥစို့ဘုန်းကြီးကခြေကတိုင်ပေမဲ့ဘုန်းကြီးတို့ပြိတ္တကဖြည်းဖြည်းအတိတ်ပဲသိပြီးတော့စင်ကြင်နှလုံးသွင်းပြီးလိုက်ဆိုပါအမှတ်တမဲ့မဆိုပါနဲ့မကြားပါဘူးခဏပဲဖရာရှိခိုးအကျဉ်တရားရှိခိုးအကျဉ်တန်ခါရှိခိုးအကျဉ်နဲ့ရှိခိုးရမယ်အတိတ်ပဲကိုစင်ကြင်နှလုံးသွင်းပြီးလိုက်ဆိုပြီးရှိခိုးပါပထမဘုန်းကြီးတပါးရဲ့ရွတ်ပြပါမယ်။ဘာကြောင့်လဲဆိုတော့အတိတ်ပဲဆင်းရဲနှလုံးသွင်းနိုင်အောင်လို့ဒုတိယအခေါက်ကြမှာပဲလိုက်ဆိုပါ။ကိုရောတိုင်းကိလေသာခတ်သိမ်းချုပ်ပြငြိမ့်လျက်ဒုက္ခစာသိမ်းတော်မူပြီးသည်ဖြစ်၍တတ္တဝဝေနေတပြည့်ဝေကိုလည်းကိလေသာငြိမ့်ကြောင်းဤကောင်းညွန်ပြဆူဆုံးမာ၍ဒုက္ခအထွေထွေငြိမ်းအေးစေတော်မူသောမြတ်စွာဘုရားကိုတပည့်တော်သည်ကြည်ညိုမြတ်လို့လက်ဆုံးမိုး၍ရှိခိုးကြောပါ၏အရှင်ဘုရားအဲ့ဒါဘုရားရှိခိုးခြင်းတရားရှိခိုးခြင်းကဆင်းရဲအပြာပြာငြိမ်းလိုပါ၍လိုက်နာကြသူများဘုလူကိုအပူငြိမ်းအေးဆင်းရဲပေမှကင်းဝေးလေအောင်နိဗ္ဗာန်တောင်သို့ပို့ဆောင်ပေတတ်တရားတော်မြတ်ကိုတပည့်တော်သည်ကြည်ညိုမြတ်လို့လက်ဆုံးမိုး၍ရှိခိုးကြောပါ၏အရှင်ဘုရားအဲ့ဒါတရားရှိခိုးအခြင်းတန်ခါရှိခိုးအခြင်းကမြတ်စွာဘုရားဟောညွှန်ပြ၍ဆုံးမတိုင်းသာသုံးသိက္ခာကိုသုံးသိက္ခာဆိုတာဒီကနေ့ညဟောမယ်သိက္ခာသုံးပါသီလသိက္ခာသီလအကျင့်သမာဓိသိက္ခာသမာဓိအကျင့်ပညာသိက္ခာပညာအကျင့်မြတ်စွာဘုရားဟောညွှန်ပြ၍ဆုံးမတိုင်းသာသုံးသိက္ခာကိုကောင်းစွာလဲကျင့်ဖြောင့်စွာကျင့်၍ဖြည့်ကျင့်မှန်စွာအရိယာဟုရှစ်ဖြာတန်စင်ထေအရှင်နှင့်နွယ်ဝင်အရိယာမြတ်တန်ဃာကိုတပည့်တော်သည်ကြည်ညိုမြတ်လို့လက်ဆုံးမိုး၍ရှိခိုးကြောပါ၏အရှင်ဘုရားဘုရားရှိခိုးရုပ်ပြည်တိုင်းဦးတကြိမ်ချရမယ်သုံးကြိမ်တော့ချရကြားနေလေတရားရှိခိုးရုပ်ပြည်တော့လည်းတကြိမ်ချတန်ခါရှိခိုးရုပ်ပြည်တော့လည်းတကြိမ်ချ gain ဖြည်းဖြည်းအတိတ်ပဲကိုဆင်ញနှလုံးသွင်းပြီးလိုက်ဆိုပါအနှစ်လောက်ကယေမင်းကြီးဟောင်းတယောက်အိမ်စန္ဒပင်လို့မလို့သွားတယ်
သာတော့သူကအင်္ဂလိပ်စကားတချွတ်ချွတ်တချက်ချက်ပြောတဲ့ပုဂ္ဂိုလ်ကိုစဉ်းစားပြီးတဲ့အခါကျတော့တပည့်တော်ကိုအင်္ဂလိပ်လိုတရားချီးမြှင့်ပါဗျာတဲ့ဒါနဲ့ဘုန်းကြီးကအဲဒကာကြီးနာကျင်နေဆိုတော့ချီးမြှင့်ရတာဘောလို့အဲ့လိုဆိုပြီးတော့မြတ်စွာဘုရားရဲ့အဆုံးအမတော့အချင်းချုပ်ကိုပတ်သက်ပြန်ပြီးတော့ဘုန်းကြီးက7မိနစ်လောက်ဟောတယ်မကောင်းမှုသမျှမပြုလုပ်ခြင်းကောင်းမှုသမျှပြည့်စုံအောင်အားထုတ်ခြင်းမိမိစိတ်ကိုဖြူစင်အောင်ထားခြင်းဤသုံးပါးသည်ဖုရားရှင်တို့ဤအဆုံးအမတော်ပြီသည်ဆိုတဲ့အဆုံးအမအချင်းချုပ်ကိုအင်္ဂလိပ်လို7မိနစ်လောက်ဟောတယ်တရားပွဲပြီးတဲ့အခါကျတော့မှန်ပါဖုရားတရားဆိုအဲ့လိုမှကောင်းတယ်ဖုရားတဲ့ဘာကြောင့်ကောင်းတာလဲတကားကြီးဆိုတို့လို့ဖုရားတဲ့ခဏလေခဏတကားကြီးကလည်း10နာရီခွဲဆိုတော့လောက်ပါပြီဆို10နာရီခွဲနားလိုက်တရားဆုံးသွားပြီဆိုသူကောင်းမှာပဲ။ဘာဖြစ်လို့တော့တို့လို့နော်ဒီနေ့အခုညာဟောပြီနဲ့ပြန်မနဲ့အာယုံစားပြီတဲ့နဲ့ရန်ကုန်တန်းပြန်ရအောင်။ဟိုနောက်တနေ့ဆက်ကိုရဲ့နေ့ကြတော့မပေရန်အထက်ကတိကသီလရှင်120ဝတ်မှာရှိနေတော့ဘုန်းကြီးကရက်ဆန်းလို့မရ။ကိုရကိုရကိုဒေတာဆိုတော့နှညာလောက်ဟောရရင်လည်းဘုန်းကြီးကဟောနိုင်ပါတယ်ဒါပေမဲ့ကိုယ်ကရက်ဆံမရဘူးတညာအဲ့တော့တညာနာရတဲ့တရားကိုမငိုက်ဖဲနာပေါ့မဟုတ်ဘူးလားငိုက်ကြအောင်မလားငိုက်လို့ပဲရမလဲဒါလောက်လူကြက်နေတာနာလူကြက်နဲ့ငိုက်လို့မရအောင်မြတ်စွာဘုရားတရားတော်တွေနာကြတာဘာကြောင့်နာကြတယ်လဲဆိုတော့တရားတော်တွေသဘောပေါက်ခြင်းလို့သဘောပေါက်တဲ့အတိုင်းလိုက်နာကျင့်ကြံခြင်းလို့လိုက်နာကျင့်ကြံခြင်းအပြင်လောကီချမ်းသာလောကုတ္တရာချမ်းသာရခြင်းလို့ကိုယ်ချမ်းသာစိတ်ချမ်းသာရခြင်းလို့ဒါကြောင့်နာကြတာဟုတ်လားဟိုဆရာတော်တပါးကဒီကနေ့လျှောက်လိုက်သေးတယ်ဘယ်လိုလျှောက်လိုက်လဲလို့ဆိုတော့တောင်တွင်ကြီးမြို့သူမြို့သားတွေကလာသမျှတရားဟောဘုန်းကြီးတွေကိုညားနေတာပါဖေ။အဲ့လိုလျှောက်လိုက်တယ်။ဟမ်ဟုတ်ဘူးလား။ဒါနဲ့ဘုန်းကြီးကမေးတယ်ဘယ်လိုလဲညာဘုံညာနေကပြောသမှာအောင်လို့ဆိုတော့နာတာနာတယ်မကျင့်ကြပါဖေ။အဲ့ဒါသူကအဲ့လိုပြောတယ်နာသာနာတယ်မကျင့်ကြပါဗျာတဲ့အဲ့တော့နာပြီးမကျင့်ရင်သူ့ဟာကညာရာတယ်ကိုင်ပြိတ္တတို့ဘုန်းကြီးတော့အညာမခံနိုင်ဘူးနဲ့တူတယ်ဘယ်နဲ့တော့ညာရမလားမလုံးမလုံးနားလေသဘောပေါက်တဲ့အတိုင်းကျင့်ကျင့်ရင်ကျင့်သူအကျိုးမရဘူးလားစေရဲ့အပြာပြာငိမ့်လိုပါ၍လိုက်နာကြသူစေရဲ့ငိမ့်လိုလိုလိုက်နာကြင့်ကြံတဲ့ပုဂ္ဂိုလ်မှန်သမျှကိုစေရဲ့တွင်ကထုတ်ပြီးတော့နိဗ္ဗာန်သို့ပို့ဆောင်တတ်တဲ့တရားတော်ဟုတ်တယ်မဟုတ်လားနေယာနိကလို့ပါဠိလိုခေါ်တယ်အဲဒီနေယာနိကဆိုတဲ့စကားလုံးကိုဘုန်းကြီးကဒီမှာတရားရှိခိုးလုပ်လိုက်တာစင်ရဲ့အပြာပြာငိမ့်လိုပါ၍လိုက်နာကြသူမြားဘူလူကိုအပူငိမ့်အေစင်ရဲ့ဘေးမှကင်းဝေးလီအောင်နိဗ္ဗာန်တောင်သို့ပို့ဆောင်ပေးတတ်တရားတော်မြတ်ကိုတပည့်တော်သည်ကြည်ညိုမြနှိုးလဲဆုံမိုး၍ရှီခိုးကြောပါ၏ရှင်ဖျာနားလေသဘောပေါက်တဲ့အတိုင်းလိုက်နာကျင့်ကြံမယ်ဆိုလို့ရှိရင်ကျင့်ကြံတဲ့ပုဂ္ဂိုလ်ဟာကျင့်ကြံနိုင်သလောက်ဆင်းရဲမငြိမ်ဘူးလားနည်းနည်းကျင့်ကြံနိုင်ရင်နည်းနည်းဆင်းရဲငြိမ်တယ်များများပြည့်စင်ကျင့်ကြံနိုင်ရင်များများဆင်းရဲငြိမ်တယ်အပြည့်စုံကျင့်ကြံနိုင်တယ်ဆိုရင်တော့အပြည့်စုံဆင်းရဲငြိမ်တယ်ဆင်းရဲငြိမ်ရနိဗ္ဗာန်တောင်ကိုဒီတရားတော်ကပို့ဆောင်တယ်ဆိုတော့တရားတော်ဟာမှန်လို့လားမမှန်လို့လား
မှန်လို့ပေါ့ဟုတ်ကဲ့လားဒါဖြင့်မကျင့်ကြံတဲ့ပုဂ္ဂိုလ်ကြတော့ဒီတရားတော်ကပို့ဆောင်နိုင်ရဲ့လားမပို့ဆောင်နိုင်ဘူးဆိုတော့ဧကန္တမကျင့်ကြံတဲ့ပုဂ္ဂိုလ်ကိုမပို့ဆောင်နိုင်တဲ့တရားတော်ဟာတရားတော်ရဲ့အပြစ်ပဲမဟုတ်ဘူးလားဟမ်မကျင့်ကြံတဲ့လူရဲ့အပြစ်လားတရားတော်ရဲ့အပြစ်လားဟုတ်ကဲ့လားအဲ့တော့တရားတော်ရဲ့အပြစ်မဟုတ်ဘူးယံသူဝိုင်းထားထိုယောက်ျားကပြေးသွားဖို့ရာလမ်းပေါက်သာလျက်အပြေးမထွက်လမ်းတွယ်မဟုတ်ချေမဟာဝိသုရသရမပထမဆရာတော်ဘုရားကြီးဒုတိယရွှေကျင်သာသနာ့မင်းဆရာတော်ဘုရားကြီးစီကုံးထားတဲ့လင်္ကာသူမေရာရှင်ရတဲ့ဂေါရမမြတ်စွာဘုရားရဲ့အလောင်းတော်သူမိတာရှင်တဲ့ဒီဝင်္ဂရာမြတ်စွာဘုရားရဲ့ခြေတော်ရင်းမှာပြာဒိတ်မယူမီဆင်ញင်စဉ်းစားတဲ့စဉ်းစားဖို့ယံသူဝိုင်းထားထိုယောက်ျားကပြေးသွားဖို့ရာလမ်းပေါက်သာလျက်ပြေးမထွက်လမ်းတွယ်မဟုတ်ချေအတိဘယ်ကလူတယောက်ယံသူတွေဝိုင်းထားတယ်တဲ့သတ်ဖို့ရိုက်ဖို့ခုတ်ဖို့တတ်ဖို့ဝိုင်းထားတော့တဏှာကတော့လမ်းပေါက်ကလေးရှိနေပါရဲ့ပြေးဖို့ထွက်ဖို့အဲ့ဒီလမ်းပေါက်ကလေးကပြေးထွက်သွားမယ်ဆိုလို့ရှိရင်ယန္တုလက်တွင်းကဒီပုဂ္ဂိုလ်လွတ်ကင်းသွားမယ်အဲ့ဒါလိုလမ်းပေါက်ရှိပါလျက်ကနဲ့အဲ့ဒီလမ်းပေါက်ကမပြေးမထွက်လို့မလို့ယန္တုရဲ့အထောအခုအသဖြတ်ခံရရင်လမ်းအတွက်လမ်းမပြေးမထွက်တဲ့ပုဂ္ဂိုလ်ရဲ့အတွက်လားပုဂ္ဂိုလ်ရဲ့အပြေးအဲ့ဒါပြောတာဟုတ်ကဲ့လားယံသူဝိုင်းထားထိုယောက်ျားကပြေးသွားဖို့ရာလမ်းပေါက်သာလျက်ပြေးမထွက်လမ်းတွယ်မဟုတ်ချေမှန်သလားအဲ့ဒီတော့ဆင်းရဲငြိမ်းချမ်းအကျင့်ကောင်းအကျင့်မှန်နဲ့ညွန်ကြားပြတာဆုံးပါတဲ့ဘုရားရှင်ရဲ့တရားတော်ရှိပါလျက်ကနဲ့ဒီတရားတော်အတိုင်းမလိုက်နာမကျင့်ညာတဲ့အတွက်ဆင်းရဲမငြိမ်းဘူးဆိုရင်ဘု து အပြစ်လဲမကျင့်တဲ့ပုဂ္ဂိုလ်အပြစ်မလိုက်နာတဲ့ပုဂ္ဂိုလ်အပြစ်ဟုတ်ကဲ့လားယံသူဝိုင်းထားထိုယောက်ျားကပြေးသွားဖို့ရာလမ်းပေါက်သာလျက်ပြေးမထွက်လမ်းတွယ်မဟုတ်ချေမစင်လူလင်းအေးကြည်လင်းသည်ရေစင်ရှိလျက်မစေးရက်ကန့်တွယ်မဟုတ်ချေကန့်တွယ်ဆိုတာကံရဲ့အပြစ်မဟုတ်ဘူးတဲ့ခရီးသွားယောက်ျားတယောက်လက်မှာအညစ်အကြေးတွေပေးနေပါလျက်ကနဲ့အဲ့ဒီလမ်းမှာလည်းပဲအင်မတန်ကြာမျိုးငါးစုံနဲ့ငါးပါးနဲ့ပြည့်စုံပြီးတော့ရေကြီးအမှတ်နဲ့ရှိနေတဲ့ကံကိုလည်းတွေ့ပါလျက်ကနဲ့သူ့လက်ကိုမဆေးဘူးဆိုလို့ရှိရင်သူ့အငြိအကျေးအတင်ခံရတာဟာဧကန္တကံရဲ့အပြစ်ပဲနဲ့တူတယ်တဲ့မဟုတ်လားဘာအပြစ်လဲမဆေးတဲ့လူရဲ့အပြစ်ဟုတ်ကဲ့လားစေကြမလားမစေကြဘူးလားသိကြသလားကိုင်းစုယံသူဝိုင်းထားထိုယောက်ျားကပြေးသွားဖို့ရာလမ်းပေါက်သာလျက်ပြေးမထွက်လမ်းတွယ်မဟုတ်ချေမစင်လူလင်အေးကြည်လင်းသည်ရေစင်ရှိလျက်မဆေးရက်ကန့်တွယ်မဟုတ်ချေယံသူဝိုင်းထားထိုယောက်ျားကပြေးသွားဖို့ရာလမ်းပေါက်သာလျက်ပြေးမထွက်လမ်းတွယ်မဟုတ်ချေမစင်လူလျင်အေးကြည်လင်းသည်ရေစင်ရှိလျက်မဆေးရက်ကန့်တွယ်မဟုတ်ချေဒီတော့
ညဇာမိယရဲ့တရားတော်နာကြတာနားလဲသဘောပေါက်ဖို့နားလဲသဘောပေါက်တဲ့အတိုင်းလိုက်နာကျင့်ဉာဏ်မှုလိုက်နာကျင့်ဉာဏ်ခြင်းအပြင်ဆင်းရဲငြိမ်းတော့ငြိမ်းပြီးချမ်းသာရတော့ရဖို့ဒီရွယ်ချက်မဟုတ်လားအဲ့ဒီရွယ်ချက်နဲ့နားတယ်ဆိုတော့တရားနာတတ်ဖို့မလိုဘူးလားတရားနာတာမင်္ဂလာဟုတ်သလားမင်္ဂလာတရားတော်မှာပါတယ်မဟုတ်လားအမှန်ပါပါကာလေနဓမ္မသဝနံဧတံမင်္ဂလာမုဒ္ဓမံကာလေနဓမ္မသဝနံသင့်လျော်လျောက်ပတ်သောခန္ဓာတရားတော်ကိုနာရခြင်းသည်လေဥဒ္ဓမံချမ်းသာဆောင်တလွန်ထူးမြတ်သည်မင်္ဂလံជីវာချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေသည်သင့်လျော်လျောက်ပတ်တဲ့အခါမှာတရားတော်နာရတာဟာជីវွားချမ်းသာကြောင်းပဲတဲ့ဟုတ်ပါမလားဟုတ်ပါပါဘုရားတရားတော်ကိုအာယုံစိုက်ပြီးရှင်တော်မြတ်ဘုရားရဲ့တရားတော်ပဲလို့အာယုံစိုက်နာနေကြတဲ့ကကုသိုလ်စိတ်ကုသိုလ်စေတနာတွေဖြစ်မနေဘူးလားဖြစ်ပါပါဘုရားအဲ့ဒီကုသိုလ်စိတ်ကုသိုလ်စေတနာတွေကជីវွားစေမလားရုပ်ရော့စေမလားជីវွားပါဘုရားဒါကြောင့်မလို့တရားတော်ဟာជីវွားချမ်းသာခြင်းရဲ့အကြောင်းဒါကြောင့်မင်္ဂလာဟုတ်ပြီလားမင်္ဂလာဆိုတာပါလေကြီးပွားချမ်းသာခြင်းရဲ့အကြောင်းကုသိုလ်လုပ်ငန်းတွေကိုမင်္ဂလာခေါ်တယ်ဟုတ်သလားဒီတော့အဲ့ဒီတရားတော်ကိုနာကြရတဲ့မင်္ဂလာဆိုတာမှနာတတ်မှမင်္ဂလာဖြစ်တယ်မနာတတ်ရင်လည်းမင်္ဂလာမဖြစ်ဘူးပေါ့ကာလေနဓမ္မသဝနံအတိပညာသရာတုဝအကျိုးများ၍ယုံမပယ်ရှင်ပြန့်လွင့်ကင်းလျက်ပူခြင်းထွေတွေငြိမ့်အေးစေသည်ဒေသနာတတ်တရားမြတ်ကိုလျောက်ပတ်သောခါယူသေးစွာဖြင့်သရာရှိသောစိတ်ဝင်စားလျက်နာကြရခြင်းသည်လေဥဒ္ဓမံချမ်းသာဆောင်တလွန်ထူးမြတ်သည်မင်္ဂလာជីវွားချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေ၏အဲ့ဒီထဲမှာတရားနာခြင်းကြောင့်ရတဲ့အကျိုးလည်းပါတယ်တရားနာပုံလည်းပါတယ်နော်ဘုန်းကြီးဖြည်းဖြည်းပြန်ရွတ်ပြမယ်နောက်ကအတိတ်ပဲကိုစဉ်းဉဏ်နှလုံးသွင်းပြီးနားထောင်အမှတ်မဲ့နားမထောင်နဲ့ကာလေနဓမ္မသဝနံအတိပညာသရာတုဝအကျိုးများ၍ယုံမပယ်ရှင်ပြန့်လွင့်ခြင်းလျက်ပူခြင်းထွေတွေငြိမ့်အေးစေသည်ဒေသနာတတရားမြတ်ကိုလျောက်ပတ်သောခါယူသေးစွာဖြင့်သရာရှိသောစိတ်ဝင်စားလျက်နာကြရခြင်းသည်လေဥဒ္ဓမံချမ်းသာဆောင်တလွန်ထူးမြတ်သည်မင်္ဂလာជីវွားချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေ၏မင်္ဂလာမဟုတ်လားဟုတ်ကဲ့လားဘလို့နာရမှာလဲဒီတရားကဘလို့အကျိုးရှိသလဲအသိပညာသရာတုဝအကျိုးများ၍တရားအသိတိုးစေတယ်တဲ့တရားနာရင်ဟုတ်သလားတရားနာလင်သရာရှင်ပညာအသိတိုးတရားအသိတိုးလာတဲ့အခါကျတော့တရားပေါ်မှာယုံကြည်မှုသရာတရားတွေပို့ပြီးတော့ခိုင်မြဲမလာဘူးလားသရာတရားတွေတိုးလာသည်အသိပညာသရာတိုးဘွာအဲ့ဒါလို့ဆိုလို့ရှိရင်အဖက်ဘက်ကအကျိုးမများဘူးလားယုံကြည်မှုသရာတရားဟာလက်နဲ့တူတယ်တဲ့မြတ်စွာဘုရားကလက်ရှိတဲ့ပုံစံများမှာလူရာကိုကိုင်နိုင်သုံးနိုင်စွဲနိုင်တယ်။အဲ့ဒါလိုပဲဖရာတရားသံဃာယရဏဘုံမှာယုံကြည်မှုတရားတရားခိုင်ခိုင်မာမာရှိတဲ့ပုံစံများမှာလည်းပဲလူရာကိုရနိုင်တယ်တဲ့လူစီစိမ့်နဲ့စီစိမ့်လူချင်းလဲလူစီစိမ့်နဲ့စီစိမ့်ရတယ်ပြမစီစိမ့်လူချင်းလဲရတယ်ဒီလိုမဟုတ်လို့သန္တရာဝုကလွတ်ရနိဗ္ဗာန်ချမ်းသာကိုရကြလို့လို့ရှိရင်လည်းပဲရတယ်လက်ရှိတဲ့လူဟာလူရင်းရာရာလူအရာရာကိုကိုင်နိုင်စွဲနိုင်သုံးနိုင်တယ်လို့သရတရားရှိတဲ့ပုဂ္ဂိုလ်ဟာမိမိလိုအပ်တဲ့ကောင်းကျိုးချမ်းသာအဖျားပြလိုချင်တာကိုရနိုင်တယ်တဲ့ဒီတော့အကျိုးမများဘူးလား
အသိပညာသရတုဝအကျိုးများ၍ယုံမာပယ်ရှင်ပြန့်လွင့်ခြင်းလည်းတရားနာတဲ့အခါမှာဟောတဲ့တရားတွေမှာမိမိယုံမာတဏှာဖြစ်နေတဲ့အချက်အလက်ကလေးများပါသွားလို့ရှိရင်စိတ်ထဲမှာရှင်းမသွားဘူးလားနောက်ထပ်ယုံမာတဏှာဖြစ်သေးလားမဖြစ်တော့ဘူးဒါကြောင့်မလို့တရားနာရင်ယုံမာတဏှာလည်းကင်းပြောက်တယ်ဟုတ်ကဲ့လားယုံမာပဲရှင်ပြန့်လွင့်ခြင်းလျေတရားနာနေတော့မှတရားတော်တည်းမှပဲစိတ်အာယုံစိုက်မထားဘူးလားစိုက်ထားပြီဆိုတော့ပြင်ပအာယုံနေစီစိတ်ကသွားသေးလားပြန့်လွင့်နေလားမပြန့်လွင့်တော့ဘူးဒါကြောင့်မလို့ပြန့်လွင့်မှုဥဒ္ဒစ္စလည်းကင်းတယ်ဥဒ္ဒစ္စនិဝရဏမရှိဘူးယုံမာပဲရှင်ပြန့်လွင့်ခြင်းလျက်ပူခြင်းထွေထွေငြိမ့်ဧစေသည့်ဒေသနာတတရားမြတ်ကိုဒီတရားတော်ကအပူတွေအထွေတွေကိုလည်းပဲငြိမ့်ဧစေတယ်ဟုတ်သလားမှန်ပါပါစီဘွားဘူးလည်းငြိမ့်ဧစေတယ်သမိသားဘူးလည်းငြိမ့်ဧစေတယ်မိဘူးလည်းငြိမ့်ဧစေတယ်ရေဘူးလည်းငြိမ့်ဧစေတယ်ဟုတ်တယ်မလားမေးဘူးရေဘူးဆိုတာပါပြောတာတရားနာနေတော့မိလက်နဲ့စိတ်ရှိသေးလားမရှိပါဘူးဟောမငြိမ်ဘူးလားနော်တရားနာနေတော့မိလက်နာမရှိတော့မိလက်နာမရှိတော့မေးဘူးလဲငြိမ်နေရေဘူးငြိမ်နေဆိုတာရောຫນွေအခါရေလုံလောက်အောင်ရရဲ့လားမရဘူးမရပါနဲ့တရားနာနေတော့အဲ့ဒီရေစီများစိတ်ကရောက်ခဲ့လားမရောက်တော့ရေဘူးကောမငြိမ်ဘူးလားအပူထွေထွေငြိမ်ပြီစားရည်တောက်ရည်ဝူရည်နေရည်ထိုင်ရည်ဒီအပူစီလည်းပဲတရားနာတော့အခါမှာတော့ငြိမ်ပြောက်နေသည်ဟုတ်ကဲ့လားပတ္တာစာရာတို့ကြတော့ယူလောက်အောင်ငိုကြွေးပူဆွေးရတဲ့ဆင်းရဲတောင်မှပဲငြိမ်မသွားဘူးလားငြိမ်ပါဘူးငြိမ်ပါတယ်ဒါကြောင့်ပူခြင်းထွေထွေငြိမ့်ဧစေသည့်ဒေသနာတတရားမြတ်ကိုလျောက်ပတ်သောခါယူသေးစွာဖြင့်နာတဲ့အခါယူယူသေးသေးနာပါတဲ့။ဘာကြောင့်ယူယူသေးသေးနာဖို့လိုသလဲ။ဘုရားရှင်ကိုယ်တော်တိုင်ဟောကြားထားတဲ့တရားတော်တွေဖြစ်လို့ဒီလိုမဟုတ်လား။တရားတော်ကိုယူသေးမှဘုရားရှင်ကိုယူသေးရရောက်မယ်မဟုတ်လား။ယူသေးမှပဲယုံကြည်တယ်ဆိုတာထင်ရှားမယ်မဟုတ်လားမယူသေးယုံကြည်တယ်ဆိုတာထင်ရှားပါမလားထင်ရှားပါဗျာဒါပါဇာပြောပဲရှိမယ်မဟုတ်ဘူးလားယုံကြည်ဟန်ဆောင်ပြီးဟိုဟာလောက်တာလောက်လောက်တာပဲရှိမယ်မယူသေးဘူးဆိုလို့ရှင်တော့ဒါမယုံကြည်တာကတော့သေကြတယ်ဟုတ်တယ်မဟုတ်လားဒါကြောင့်တရားတော်ကိုယူယူသေးသေးလက်အုပ်ချီပြီးတော့နာကြရမယ်အဲ့ဒါတော့နာကြားခြင်းအဖြစ်ပါအကျိုးရတယ်လေလို့ဆိုတော့တရားထဲမှာစိတ်အာယုံစိုက်ထားနိုင်တယ်ဒီလိုမဟုတ်လားအဲ့ဒါလို့မဟုတ်လို့လက်ကလက်အုပ်ချီမထားဘဲနဲ့ဟိုချဒီချချလို့ရှိရင်တော်တော်ကြာကြလက်ကခြေတော့သွားကုန်လိုက်အောက်ကကော်စောချစ်လိုက်တော်ကြာဒူးပုတ်လိုက်တော်ကြာလက်ဝါးချင်းပုတ်လိုက်တော်ကြာလက်သေးချင်းဆိုက်လိုက်တယ်မလုပ်ဘူးလားအဲ့ဒီခါကျတော့တရားထဲတကယ်စိတ်ရောက်သေးလားပဲရောက်ကုန်တော့အဲ့ဒီရောက်ကုန်တော့မဟုတ်ဘူးလားအဲ့ဒီတော့နာတဲ့တရားကိုတိတိကျကျနားလည်သေးလားနားမလည်တော့ဘူးတရားသဘောမသက်ဝင်တော့တရားနာရကျအပြည့်အဝမရတော့ဘူးပေါ့ယူယူသေးသေးလက်အုပ်ချီနာပြီးတော့လက်ညောင်းတဲ့အခါမှာအသာပြန်ချထားပြီးတဲ့အခါအညောင်းပြည်တယ်ဆိုပြန်လက်အုပ်ချီဒီလိုဆိုလို့ချင်းတရားကိုယူသေးတာပဲတရားယူသေးတော့တရားရှင်ဖရာကိုယူသေးတာပဲဟုတ်တယ်မလားအဲဒါကြောင့်ယူယူသေးသေးနာပါယူသေးခြင်းကြောင့်ရတဲ့အကျိုးတွေအများကြီးရှိတယ်ဆိုမဟုတ်လားဟုတ်ကဲ့လားယူသေးခြင်းကြောင့်ရတဲ့အကျိုးတွေအများကြီးရှိရင်မယူသေးခြင်းကြောင့်ဖြစ်ရမယ့်အကျိုးရုပ်မှုတွေကိုမများနိုင်ဘူးလားများနိုင်တယ်ဒါကြောင့်ယူသေးသေးနာပါ
ဘူးချင်းထွေထွေငြိမ့်အေးစေသည့်ဒေသနာတတရားမြတ်ကိုလျောက်ပတ်သောခါယူသေးစွာဖြင့်သရာရှိသွားစိတ်ဝင်စားလျက်ယုံကြည်မှုသရာတရားရှိသွားရှိပြီးနာကြရမယ်။ဒါဖြင့်ရှင်တော်မြတ်ဗျာရဲ့တရားတော်တွေတဆင့်ပြန်ပြီးဟောကြားနေတာပဲ။ဒီတရားတော်တွေဟာနားလည်သဘောပေါက်ရင်လည်းပဲသဘောပေါက်ရုံမျှနဲ့လည်းပဲအကျိုးများလာပြီးနေတတ်ထိုင်တတ်ပြီးလိုက်နာကျင့်ကြံနိုင်တယ်ဆိုလို့ရှိရင်ကျင့်ကြံနိုင်သလောက်ဆင်းရဲငြိမ်းလို့ချမ်းသာရသည်အပြည့်အစုံကျင့်ကြံနိုင်တယ်ဆိုလို့ရှိရင်ဆင်းရဲငြိမ်းရနိဗ္ဗာန်အထိဆောင်းနိုင်တဲ့တရားတော်မြတ်ပြီပဲလို့စိတ်ထဲမှာဆွဲဆွဲမြဲမြဲဉာဏ်သက်ဝင်ယုံကြည်ပြီးတော့နာကြပါတဲ့အဲ့ဒါလို့ဉာဏ်သက်ဝင်ယုံကြည်ပြီးနာကြပြီဆိုရင်ပူပြီးတရားသဘောမပေါက်ပြီဘူးလားသဘောပေါက်ပြီဆိုတဲ့အခါကျတော့ဘုဒ္ဓရာတရားတို့ယုံကြည်မှုခိုင်မြဲတဲ့အမြပို့ပြီးလိုက်နာကျင့်သုံးတော့လိုက်နာကျင့်သုံးတာနဲ့အမြဆင်းရဲငြိမ့်ပြီဟုတ်ကဲ့လားယုတ်သေးစွာဖြင့်သရာရှိသွားစိတ်ဝင်စားလျက်နာတဲ့အခါမှာလည်းပဲစိတ်ဝင်တစားနာပါတဲ့စိတ်မပတပါကြီးမနာပါနဲ့တဲ့ဟုတ်ကဲ့လားပါကြအောင်တော့ဩစိတ်မပတပါနာတော့တရားသဘောနားလည်မလားနားမလည်ဘူးငါသူများတွေနဲ့သူများတရားနာရအောင်ခေါ်လို့သာငါလိုက်လာရတဲ့အိမ်မှာဘာလို့ဆရာရှိသေးတယ်ဟဲ့ညာလို့ဆရာရှိသေးတယ်ဟဲ့အိမ်စိတ်တဝဲရောက်နေရင်တရားတဲ့စိတ်ပါပါမလားအဲမပါဘူးဆိုလို့ရှိရင်တရားသဘောသူေးချာချာနားလည်ပါမလားမလားနားမလည်ဘူးဒါကြောင့်မလို့စိတ်ပါဝင်စားစွာနားထောင်လို့ရှိရင်ညောင်းရကြိုးနှက်တယ်။အိမ်ကအလုတ်ပြက်ရကြိုးနှက်တယ်။မဟုတ်ပေဘူးလား။မှန်ပါပါဗျာ။သရာရှိသွားစိတ်ဝင်စားလျက်နာကြရခြင်းသည်လေ။ဥတ္တမချမ်းသာဆောင်တာလွန်ထူးမြတ်သည်။မင်္ဂလာជីវွားချမ်းသာကြောင့်ကောင်းမြတ်သောမင်္ဂလာပါပေသည်။အဲ့ဒါလို့ဆိုလို့ရှိရင်ជីវွားကြောင့်ချမ်းသာကြောင့်မဟုတ်ပေဘူးလား။ဟုတ်တယ်ကဲဒီလိုဆိုလို့ရှိရင်နာတတ်ပြီပေါ့ဒါဖြင့်စမယ်နော်စပြီးတာနဲ့ဆိုးရမှာပဲမဟုတ်လားစပြီးတော့ပါတော့ဆိုးရမှာပဲမစသေးရင်နော်မဆုံးသေးဘူးအခုစပြီဆိုရင်တော့ဆုံးသွားပြီပေါ့ဆုံးပြီလားဟမ်မစသေးလို့နော်ကိုင်းတရားဆောင်ဖို့ဆောင်ရွက်ကလေးတွေကိုင်းအဲ့ဒါလေးတွေကိုင်းပြီးပထမဆောင်ဖို့ကလေးတွေကောင်းဖတ်လိုက်ကြ။ဘာကြောင့်လဲဆိုတော့တရားကမဆုံးတော့လည်းပဲဆောင်ဖို့ကလေးတွေဆုံးသွားရင်ပဲသဘောတော်တော်ပေါက်သွားပြီနော်။ပထမဘုန်းကြီးကတစ်ခေါက်ဖတ်ပြမယ်။နောက်ပရိသတ်ကကိုပဇာကိုတစ်ခေါက်ဖတ်ရမယ်။နံပါတ်၁ကဓမ္မကျေးမုံတွင်တင်၍စစ်ဆေးပါတဲ့အဓိပ္ပာယ်သိပြီးတော့နားထောင်ရမယ်အဓိပ္ပာယ်သိပြီးတော့ဖတ်ရမယ်ရွတ်ရမယ်အမှတ်တမဲ့မဖတ်ရမရွတ်ရဟုတ်ကဲ့လားတန်ရှင်းကြည်လင်ကျေးမုံပြင်ဝဲတင့်သွေရူပလှမလာကိုနေညာမရွေကြည့်စစ်ဆေး၍ရင်ချေမဲ့ပြောက်ဝက်ချံပေါင်းနှင်းညင်းပြောက်တင်တိတ်ဖုအကျိတ်ကိုဆေးသိပ်ပယ်ရှာပမာလာသူမြတ်ဗျာဗုဒ္ဓဟောညွန်ပြသည်ဓမ္မကြည်လင်ကြည်မုံပြင်ဝဲတင့်သွင်မနာစိတ်အလာကိုနေညာမရွေတင်စစ်စေလော့ညစ်ကြေးကိလေတွေ့ကြပြီသော၆ထွေနီးဖြင့်ပျောက်စေလွင့်မှမလဲမကြာသင်ခန္ဓာသည်ချမ်းသာဖုံးလေးမှန်စွာသည်အင်္ဂုတ္တရနိကေသစိတ်တသုတ်ဒေသနာကိုအကျဉ်းချုပ်ပြီးတော့ရေးထားတဲ့ဆောင်းပုဒ်ဟုတ်ကဲ့လားမှန်ပါပါဘုရားကာယယောသန်ရှင်းကြည်လင
ကိလေသာသုံးပြဒိဋ္ဌာသုံးပါးတရားတော်ကိလေသာကိလေသာရဲ့အဓိပ္ပာယ်မိမိကိညာသတ္တဝါကိုပြပါလိုက်စုပူလောင်စေတတ်နှိမ့်ဆက်တတ်၍ထထညစ်ပေပြုတာ40တွေကိလေသာဆိုလောဒမောမလောဆိုတာလောဘဒောဆိုတာဒောသမောဆိုတာမောဟမာဆိုတာမာနတပြာဒိဋ္ဌိဒိဋ္ဌိဆိုတာဒိဋ္ဌိဝိဆိုတာဝိသိကိစ္စအဲ့ဒီမှာပိလို့ပါဇောက်ဖြစ်နေဒိဋ္ဌိဖြစ်နေဒိဋ္ဌိဝါဖြစ်ရတပြာဒိဋ္ဌိဝိဆိုတာဝိသိကိစ္စဝိသိကိစ္စဆိုတာယုံမှားတန်တရာထိဆိုတာထိနမိတ်တာစိတ်စေတသိက်ရုပ်ပါလေးလံထိုင်မိုင်းနေမှုဥဒ္ဒေစဆိုတာဥဒ္ဒေစကိုကုစစိတ်ပြန့်လွင့်နေတာနောင်တပူပန်းနေတာဥဒ္ဒေစကိုကုစနုတ္တပဆိုတာအနုတ္တပမကောင်းမှုအကုသိုလ်ပြုလို့ရမှာမကြောက်တဲ့စိတ်အနုတ္တပအဟိရိကံအဟိရိကံမဟုတ်ရိကံအဟိရိကံအဟိရိကဆိုတာမကောင်းမှုအကုသိုလ်ပြုလို့ရမှာမရှက်တဲ့စိတ်ဤစေရန်မယံကိလေသာလောဒောမောမာတပြာဒိဋ္ဌိထိဥဒ္ဒေစာနုတ္တပနေအဟိရိကံဤစေရန်မယံကိလေသာဆိုအဲ့ဒီမှာလောဒောမောမာရဲ့နောက်ကတချောင်းပုတ်ကလေးတစ်ခုတပြာဒိဋ္ဌိဝိရဲ့နောက်ကတချောင်းပုတ်ကလေးတစ်ခုထိဥဒ္ဒေစစရဲ့နောက်ကတချောင်းပုတ်ကလေးတစ်ခုနုတ္တပနဲ့နှင်းရဲ့နောက်ကတချောင်းပုတ်ကလေးတစ်ခုအဟိရိကံကံရဲ့နောက်ကပုတ်ထီးခေါ်တဲ့တချောင်းပုတ်မလေးတစ်ခုဤစေရန်တန်ရဲ့နောက်ကတချောင်းပုတ်မတစ်ခုမယံကိလေသာအဲ့ဒီမှာတချောင်းပုတ်ကလေးတွေမပါဘူးပုံနှိပ်တိုက်မှာအဲ့ဒီတချောင်းပုတ်ကလေးတွေပျောက်နေလို့မလို့ဒါကြောင့်သူတို့မထက်နိုင်အဲဒါကြောင့်တချောင်းပုတ်လေးတွေအဲ့ဒီပုံနှိပ်တိုက်ကိုဝယ်ပြရအောင်မြည်တဲ့ထက်နိုင်အောင်เนาะအကုန်လုံးလွတ်နေတောက်လျှောက်ကြီးပဲတောက်လျှောက်ကြီးပဲနောက်ကိလေသာ၃မျိုးကိုယ်နှုတ်နှဝလွန်ကျူးကဝိတိတ်ကမကိလေသာဝိတိတ်ကမမှာကာကြီးနှလုံးဆင်းရမှာတာဝန်မှုနဲ့ထားဆင်းလို့ဆင်းထားတယ်ဒါတော့မူကိုကမှားသွားတာပုံနှိပ်တဲ့ကမှားတာမဟုတ်ဘူးအဲ့ဒီမှာတထတာဝန်မှုနဲ့ထားဆင်းလို့ဆင်းတဲ့နေရာမှာကာကြီးနှလုံးဆင်းလိုက်ရမှာဝိတိတ်ကမကာကြီးနှလုံးဆင်းရတောင်းမှုနဲ့ထဆင်လို့ဆင်းတဲ့အစာကာကြီးနှလုံးဆင်းရမယ်ဝီတိတ်ကမနော်ရေးစရာလေးပါတဲ့လူကပြင်လိုက်ပေါ့မပါတဲ့လူကတော့ဩဒါဒီလိုပြင်ရမယ်လို့မှတ်ထားပေါ့ကိုနှုတ်နှဝလွန်ကျူးကဝီတိတ်ကမကိလေသာစိတ်တွင်ထကြွဖြစ်ပေါ်ကပရိယုဌာဏကိလေသာပရိယုဌာဏလို့ဖတ်ရသည်စိတ်တွင်ထကြွဖြစ်ပေါ်ကပရိယုဌာဏကိလေသာမဲ့မပေရစင်ကိန်းကအနုတယကိလေသာသုံးမျိုးနဲ့ဒိဋ္ဌာသုံးပါးဆက်ဆက်ပုံလွန်ကျူးထကြွစင်ကိန်းကသုံးဝကိလေသာသီလသမာဓိပညာထိပေသည့်သုံးသိက္ခာဆိုသုသာသီလသမာဓိပညာထိပေသည့်သုံးသိက္ခာ
ြည့်သီလဆိုတာကိုယ်နှုတ်များကိုကောင်းစွာထားဖို့ဆောင်ရသလေကိုယ်နှုတ်လုံလင်းလူရင်ကြည့်ွယ်ကောင်းကျိုးပေးမြဲအမှန်ပေစိတ်ပါလုံလင်းဘုလိုကောင်းတကွယ်ကောင်းတဲ့ကောင်းအောင်ကြိုးစားလေစိတ်ပါလုံအောင်ဘာဝနာပွားဖို့မြတ်ဗျာကမိန်ခဲ့ပေကိုနှုတ်စိတ်ထားဤသုံးပါလုံညာချမ်းသာပေသို့လာဤအကျိုးဆက်ဆက်ကောင်းစိုးနှစ်တန်းကံတရားနှင့်သုံးပါးယရနာယုံရင်လေသုကံပြုရန်ရှက်ကြောင်များလို့သီလတရားလုံးကြုံပေသီလလုံလင်းကြည်ရှင်လန်းလို့ဝန္တာအာရနှစ်သိမ့်ပေနှစ်သိမ့်တော်ခါကိုစိတ်ငြိမ့်လို့ငြိမ့်အေးချမ်းသာရသလေခန္ဓာလေးပြီးတမာတိရဤဉာဏ်မြင်တွေဆိုသမထနဲ့ဝိပဿနာထူးခြားဖို့စိတ်ဒီယုံမြရှုမှတ်ကသမထဘာဝနာစိတ်ဒီယုံနာမကပါပဲနှဖြာယုံနံသိမြင်ရန်ရှုပြန်ဝိပဿနာဆိုอนุตยา9บากามบวะนรากะเนี่ยมานะทิฏฐิวิสิปฏิกาอวิสสา9พยาอนุตยาดิโซอนุตยาเนี่ยแม่เปญเนี่ยအနုတ္တယကိလေသာကိုဘယ်မက်ကဘလို့ပယ်တယ်ဆိုတာကိုပြဒိဋ္ဌိဝီစီပယ်လေပြီးခေါ်ဤမြတ်သောတာယုံရင်ကာမပဋိကပယ်ရသကရာတိမ်မွေးကာမပဋိကပယ်ရအနာကာဘဝရာဂအဝိဇ္ဇာနှင့်မာနာနုတ္တယဤသုံးဘဝပေယအရဟံအနုတ္တယကုံစင်ပေပြီးလင်ပြေးဝိနေဘုဒ္ဓါဆိုနောက်ကြောဖို့အချိန်ရွေးမနေနဲ့အချိန်ရွေးမနေနဲ့ဆိုတာဘာလို့ရမှာတရားထူရမှာဟုတ်ကဲ့လားမှန်ပါဗျာ။ဩဘဲလူသားငမိုက်တာသင်္ဃာအဝိဇ္ဇာပိတ်ဖုံးကာ၍
ငါးပြာအာယုံဒုက္ခဘုံကိုအကုန်မမြင်အကောင်းထင်ငါခင်မင်တတ်မဲ့တွေကဖက်လျက်အောက်ထက်တန်သာဆုံးဆန်းငါဖြင့်တဏှာလက်သည်ထင်နိုင်ချေ၍အေးရမရှိဆင်းရဲဖြစ်ပြီးဝိဤသာကောင်လုံးလုံးတည်းဝိဤသာကောင်ဒုက္ခပေါင်းမှလွတ်အောင်ယုံ၍ချမ်းသာတွေ့ဖို့မမေ့ယုံနံဖြစ်ပြဟံကိုအမှန်ဉာဏ်ဤဖြစ်တိုင်းသိလောဝိရိဏတံရှုမြိုက်တံဖြင့်စေရန်ကိလေလောင်ကျွမ်းကြေအောင်မသေးမနာမအိုးပါခင်တတုံနှင်ရဲဆော့လင်မြန်စွာရှုမြိုက်ပါလောနောင်ခါကာလချိန်လွန်ရဟုနောင်တတကြီးတင်မကြီးလင်ဇနီးမယာသမီးသားနှင့်လင်သားအိမ်ယာအဖျားပြာကိုငဲ့ကဖြစ်နေအချိန်၍ကသေဘေးတင်ကိုဥလိမ့်သည်အဲ့ဒီမှာမသေးမနာမဩဘာခင်တတုံနှင်ရဲ့ဆောလင်မြန်းစွာအဲ့ဒီမှာစလုံးဖြစ်နေတယ်စလိမ့်ပြန်ဆောလင်မဟုတ်ဘူးဆောလင်မြန်းစွာအလင်တစောမြန်မြန်ကြီးအထုပ်ပါစလုံးမဟုတ်ဘူးစလိမ့်ပြန်ကိုင်းဆိုအိုးပဲလူသားငမိုက်သာဟုတ်ပြီလားပြီးပြီပေါ့ဟမ်ပြီးသေးဘူးလားဆုံးရင်ပြီးသွားပြီပေါ့ဒီတော့မြတ်စွာဘုရားရဲ့အဆုံးအမဒေသနာတော်အကျဉ်းချုပ်ကဘုန်းကြီးတို့တရားနာပရိသတ်သိတဲ့အတိုင်းသဗ္ဗဗပ္ပတာအာကရဏံကုတလတဥပသံဗရာသစိတ်တပရိယောဓပနံဣတံဗုဒ္ဓနာသာသနံရှင်တော်မြတ်ဘုရား45နှစ်ပတ်လုံးဟောကြားညွှန်ပြဆုံးမတဲ့တရားတော်တွေအကျဉ်းချုပ်လိုက်လို့ရှိရင်အဲ့ဒီအချက်၃ချက်ထဲအကုန်ဝင်တယ်တဲ့မြတ်စွာဘုရားကိုယ်တိုင်မိန့်ကြားခဲ့တယ်ဩဝါဒပါတိမောသဗ္ဗဘာသဗ္ဗပါပတ္တအာကရဏမကောင်းမှုသမျှမပြုလုပ်ခြင်းသဗ္ဗဘပ္ပတ္တအာကရဏမကောင်းမှုဟူသမျှမပြုလုပ်ခြင်းမကောင်းမှုအကုသိုလ်မှန်သမျှမလုပ်ပါနဲ့မကောင်းမှုဆိုတာဘယ်လိုဟာ၄လဲဆိုအပြစ်မကင်းတဲ့လုပ်ငန်းတွေအပြစ်မကင်းတဲ့အပြောမပြောပါနဲ့အပြစ်မကင်းတဲ့အလုပ်မလုပ်ပါနဲ့အပြစ်မကင်းတဲ့အကြံတွေမကြံတွေးပါနဲ့အဲ့ဒါမကောင်းမှုကောင်းမှုသမျှပြည့်စုံစေခြင်းကုသလတာဥပသံဗရာကောင်းမှုမှန်သမျှတော့ပြည့်စုံအောင်ကြိုးစားအထုပ်ပါဒါနလည်းပြုပါသီလလည်းစောင့်တည်ပါဘာဝနာတရားလည်းပွားများအထုပ်ပါရည်ရည်ရွာရည်လည်းဆောင်ရွက်ပါဝေယဝိစာလည်းဆောင်ပါသူတစ်ပါးလည်းကူညီပါဟုတ်ကဲ့လားမှန်ပါဗျာကောင်းမှုမှန်သမျှပြည့်စုံစေဘူးပါအဲ့ဒီနှစ်ခုရဲ့အခြေခံတရားကဘာလို့လဲဆိုတော့သစိတ်တပရိယောဓပနမိမိစိတ်ကိုဖြူစင်အောင်ထားခြင်းစိတ်ဖြူစင်မှသာလျှင်ဖြူစင်တဲ့ကောင်းတဲ့စိတ်ကုသိုလ်စိတ်တွေဖြစ်နေမှသာလျှင်မကောင်းမှုကိုရှောင်နိုင်သည်ဟုတ်တယ်မဟုတ်လား
ကောင်းမှုကိုပြုစုစည်းဖို့နိုင်သည်ဒီလိုမဟုတ်လားအဲ့တော့စိတ်ဖြူစင်မှုအရေးမကြီးဘူးလားအရေးကြီးတယ်စိတ်ဖြူစင်ရင်ဆင်းရဲမလားချမ်းသာမလားဖြူစင်တဲ့စိတ်ဆိုတာကုသိုလ်စိတ်လားအကုသိုလ်စိတ်လားကောင်းတဲ့စိတ်လားမကောင်းတဲ့စိတ်လားဖြူစင်တဲ့ကုသိုလ်စိတ်ကောင်းတဲ့စိတ်တွေစိတ်แท้ဖြစ်နေပြီဆိုစိတ်မချမ်းသာဘူးလားမချမ်းသာပါဘူးမဖြူစင်တဲ့အကုသိုလ်စိတ်မကောင်းစိတ်တွေဖြစ်နေမဲ့ဆိုရင်မဆင်းရဲဘူးလားဆင်းရဲတယ်ဖြူစင်တဲ့စိတ်နဲ့ညစ်မဲတဲ့စိတ်နှမျိုးမှာမိမိတဏ္ဍဘယ်စိတ်ဖြစ်အောင်မွေးမြူရမလဲဖြူစင်တဲ့စိတ်ဘယ်စိတ်ကိုပယ်ရှားရမလဲဟုတ်ကဲ့လားစိတ်ဖြူစင်ပြီဆိုလို့ရှိရင်ရုပ်တော့ကြည်လည်းမလာဘူးလားကြည်လည်းလာတယ်သိကြရဲ့လားသိကြပါတယ်စိတ်ကိုကညစ်မဲနေပြီဆိုလို့ရှိရင်ရုပ်လည်းပဲညစ်မဲနေပြီညစ်မဲနေသည်ဒေါသထွက်နေတဲ့ပုဂ္ဂိုလ်ကြည့်ပါလားဒေါသထွက်နေတဲ့ပုဂ္ဂိုလ်သူ့ရုပ်ပဲနဲ့နေတော့မကြည့်ပါဘူးခင်ဗျာမကြည့်ဘူးဟုတ်ကဲ့လားนี่เนี่ยเนี่ยก็နေပြီးแม่ล่ะแม่ล่ะနောက်ဆုံးကြတော့လက်တွေမြောက်ခြေတွေမြောက်အကုန်လုံးဖောက်ပြန်မကုန်ဘူးလားဖောက်ပြန်ပါတယ်ခင်ဗျာအဲ့ဒါဟာစိတ်မဲလို့မို့လို့ယုတ်လဲမဲသွားတာဟုတ်ကဲ့လားဒီလိုဆိုရင်ဆင်းရဲဘလားချမ်းသာဘလားဒါဖြင့်မာနကြီးတဲ့ပုဂ္ဂိုလ်မာနတက်နေတဲ့ပုဂ္ဂိုလ်ဘယ်နဲ့တော့မဲပါတယ်မဲသလားဒါဖြင့်သူရဲ့ယုတ်ကဘလို့များဖြစ်နေတော့တကယ်ပြောသမောင်ပြောသမောင်ဘလို့ဖြစ်နေတော့ဩရိုဘော့ဖြစ်နေတာဗောမဟုတ်လားသူယုတ်ကရိုဘော့ဖြစ်မနေဘူးလားအဲရိုဘော့ဆိုတာဘာတော့အလောဘအေဟုတ်ပြီရိုဘော့ဆိုတာလောဘအဲရိုဘော့ဆိုတာစိတ်ယုတ်ကိုပြောတာဟမ်မာနရှိနေတဲ့ပုဂ္ဂိုလ်ကစိတ်ယုတ်နဲ့မတူဘူးလားစိတ်ယုတ်ကိုတမ္ပပေးထားပြီဆိုလို့ရှိရင်တောင်းတောင်းကြီးမသွားပေဘူးလားဒါဖြင့်မာနရှိတဲ့လူကရောတောင်းတောင်းကြီးပဲဟုတ်ကဲ့လားလေမင်းကြီးကလည်းတောင်းလို့ပခုံးတစ်ဖက်ကလည်းမြောက်လို့လက်မောင်းကြီးကလည်းကာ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 နဲ့ဟုတ်တယ်မဟုတ်လားသူကြည့်ရတာကိုပဲကြည့်တဲ့လူမကိုပဲစိတ်ထဲကတင်းရက်ပြီးဆင်းရဲလာတာမဟုတ်လားအဲသူကိုယ်တိုင်ဆိုရင်ဘယ်နဲ့နေမလဲအဟဘိုးဆင်းရဲတာဘောဟုတ်ကဲ့လားမြတ်စွာဘုရားတရားတော်မှမိတ်ကြားထားတာကမာနကြီးတဲ့လူဟာတဲ့လေပြည့်နေတဲ့တရေအိတ်နဲ့တူတယ်ဘယ်နဲ့လဲလေပြည့်တဲ့တရေအိတ်ဘယ်နဲ့လဲဖောင်းပြီးတောင့်တင်းမနေဘူးလားဟုတ်ကဲ့လားအဲ့တော့မာနကြီးတဲ့လူဟောဖောင်းပြီးတောင့်တင်းနေတာဟမ်ချမ်းသာပါမလားမချမ်းသာဘူးနောက်တစ်ခုဥပမာပြောသေးတယ်ထွန်တုံးကိုမြူထားတဲ့ဇပကြီးမွေနဲ့တူတယ်ဘယ်နဲ့ပြနေတော့တောင်းတော့ကြီးကြီးနော်ကိုေးမရခွေမရနဲ့နော်ဆင်းရဲသလားချမ်းသာသလားအဲ့ဒါစိတ်မဲလို့လားစိတ်ဖြူလို့လားမဲလို့ဟုတ်ကဲ့လားအဲ့တော့တခြားတခြားစိတ်မဲတွေလည်းဒီလိုပဲဆင်းရဲတာပဲကိလေညင်မဲစိတ်၌ဆွဲယုတ်လဲမကြည်လင်ဟုတ်သလားပါမှန်တာတော့ဘာဖြစ်လို့စိတ်မဲလို့နော်ကိလေညင်မဲစိတ်၌ဇွဲယုတ်လဲမကြည်လင်ကိလေညင်မဲစိတ်မဇွဲယုတ်လဲအေးကြည်ရွင်စိတ်ထဲမှာစိတ်အငြင်းမဲမရှိဘူးလောဘဒေါသမောဟမာနစတဲ့အငြင်းမဲတွေမရှိဘူးဆိုလို့ချင်းအဲ့ဒီပုဂ္ဂိုလ်ရဲ့ယုတ်ဟာဘလို့ဖြစ်နေလဲကြည်လင်ရှင်ပြနေသည်မသေးကြဘူးလားသေးကြပါဘူးသေးကြတဲ့သူရဲ့မျက်နှာသူရဲ့အမှုအရာကြည့်ချင်းအဖြစ်ဒီပုံကမှာအခုစိတ်ဖြူနေပြီဒီပုံကမှာအခုစိတ်မဲနေပြီဆိုတာမသိတာဘူးလားသိပါပါဘူးခင်ဗျာ
အမနန်သိတာတဲ့ဟန်ဆောင်လို့မရဘူးတော့မရဘူးကိလေညင်မဲ့စိတ်မဆွဲယုတ်လဲအေကြည်ရွှင်စိတ်ညင်မဲ့လင်ဆင်းရဲပင်ဖြူလင်းချမ်းသာသည်ပါတယ်တော့စိတ်ညင်မဲ့ရင်တော့ဆင်းရဲပြီဆိုတာသိကြပြီစိတ်ဖြူရင်တော့ချမ်းသာပြီဒါကြောင့်မြတ်စွာဘုရားကသစိတ်တာပရိယောဓပနာမိမိစိတ်ကိုဖြူစင်အောင်ထားခြင်းဧတံမကောင်းမှုရှောင်ကောင်းမှုဆောင်၍ဖြူအောင်စိတ်ထားဤသုံးပါသည်ဗုဒ္ဓနာဘုရားရှင်တို့ဤသာသနာအဆုံးမတော်ပေသည်မကောင်းတာတွေရှောင်ကောင်းတာတွေလှုပ်စိတ်ဖြူအောင်ထားဒီသုံးချက်ဟာဘုရားရှင်၌ဆုံးမတဲ့အဆုံးမပဲနော်စိတ်ညစ်မဲ့လင်းဆင်းရဲပင်ဖြူလင်းချမ်းသာသည်ချမ်းသာရလို့များလူဘုကိုကိုသိရမည်ဖြူစင်တဲ့စိတ်ဖြစ်စေခြင်းပြီးတော့ညစ်မဲ့တဲ့စိတ်ပယ်ရှားလို့တဲ့ပုဂ္ဂိုလ်ဟာမိမိစိတ်ထဲမှာဘာဖြစ်နေတယ်လို့ကိုယ်စိတ်ကိုသိဖို့မလိုဘူးလားမလိုပါဘူးခင်ဗျာကိုယ်စိတ်ကိုမသိဘူးဆိုလို့ရှိရင်ဖြူစင်တဲ့စိတ်ပဲညစ်မဲ့တဲ့စိတ်လို့အောင့်မေ့ခြင်းအောင့်မေ့နေမယ်ညစ်မဲ့တဲ့စိတ်ကိုပဲဖြူစင်တဲ့စိတ်လို့အောင့်မေ့ခြင်းအောင့်မေ့မနေဘူးလားမနေပါဘူးခင်ဗျာဒေါသပဲအကောင့်ထင်ခြင်းထင်မနေတတ်ဘူးလားမနေတတ်ပါဘူးခင်ဗျာမာနပဲအကောင့်ထင်ခြင်းထင်မနေတတ်ဘူးလားမနေတတ်ပါဘူးခင်ဗျာလောဘပဲအကောင့်ထင်ခြင်းထင်မနေတတ်ဘူးလားမနေတတ်ပါဘူးသူတော်ဘာမနာလိုစိတ်ဖြစ်နေတာပဲအကောင့်ထင်ခြင်းထင်မနေတတ်ဘူးလားအဲ့ဒါကိုယ်စိတ်ကိုသိလို့လားမသိလို့လားမသိလို့ဒါဖြင့်မသိသမျှတော့ဆင်းရဲခါးစီးခံပြီးရောမဟုတ်ပါဘူးလားသိပြီဆိုလို့ရှိရင်ဩဒီစိတ်တွေဟာအငြင်းမဲ့စိတ်တွေပဲဒီစိတ်တွေကြောင့်မဆင်းရဲနေတာပဲဒါကြောင့်ဒီစိတ်တွေလက်ခံထားလို့မတော်ဘူးပယ်ရှားမှပဲလို့ဆင်းရဲနှလုံးသွင်းပြီးဤအမျိုးမျိုးနဲ့ပယ်ရှားရဲ့ဒီစိတ်အငြင်းအကျေးတွေကွာကြသွားတာနဲ့ဖြူစင်တဲ့ဖြိတ်စိတ်ဖြစ်လာတော့မချမ်းသာပြီဘူးလားချမ်းသာပါတယ်ချမ်းသာတယ်ဒါကြောင့်ကိုယ်ကိုယ်ကိုသိဖို့အရေးကြီးတယ်အမှတ်တမဲ့နဲ့ဆိုတော့သိရဲ့လားသိပါဘူးခင်ဗျာမသိဘူးသေးချာပြန်စစ်မှတရိထားမှအမြဲတစေနော် watch လုံးမှာဘာလုံးမှာ watch လုံးမှာဟုတ်ကဲ့လားဘာလုံးတာစောင့်ကြည့်ကိုယ်စိတ်ကိုစောင့်ကြည့်အမြဲတစေစောင့်ကြည့်မှမိမိစိတ်ဟာစိတ်ကောင်းနေဖြစ်နေလားစိတ်ဆိုးနေဖြစ်နေလားစိတ်ဖြူနေဖြစ်နေလားစိတ်မဲနေဖြစ်နေသလားဒါသိတယ်နော်ချမ်းသာရလူများလူကိုကိုယ်ကိုသိရမည်ကိုယ်ကိုသိခြင်းများလူရှင်နေစဉ်သိရမည်ဟောကိုယ်စိတ်ကိုသိခြင်းတဲ့ပုဂ္ဂိုလ်ဘာလို့ရမလဲနေစဉ်စစ်စေးဆိုတာတစ်နေ့တစ်ချိန်ပြောတာမဟုတ်ဘူးเนาะအချိန်ရာတိုင်းတတိယတိုင်းစက္ကန့်တိုင်းမိနစ်တိုင်းစစ်စေးရမည်စောင့်ကြည့်ရမည်เนาะကိုယ်ကိုယ်သိခြင်းများလူရှင်နေစဉ်စစ်ရမည်နေစဉ်စစ်စေးစိတ်ညစ်ကြေလျှော်စေးပြရမည်စစ်စေးကြည့်လို့မိမိတဏ္ဍာမလောဘဒေါသမောဟမာနစတဲ့ညစ်မဲတဲ့စိတ်ဆင်းရဲတဲ့စိတ်တွေရှိနေတယ်လို့သိတယ်ဆိုလို့ရှိရတော့မြတ်စွာဘုရားတရားတော်တွေနဲ့လျှော်ဆေးပြလိုက်ဒီလိုမလားမှန်ပါပါအဲ့ဒါလို့ဆိုလို့ရှိရင်အငြင်းအမဲတွေစင်ကြဲမသွားဘူးလားစင်ကြဲပါပါစင်ကြဲသွားပြီဆိုရင်ဖြူစင်ရောဖြူစင်ပြီဆိုလို့ရှိရတော့မချမ်းသာပြီဘူးလားမှန်ပါပါဘုရားဟုတ်ကဲ့လားမှန်ပါပါအသားပဲဖြူဖြူအဝတ်ပဲဖြူဖြူစိတ်ဖြူဘုရားလူရင်းဖြစ်သည်ဟောပါတယ်တော့အသာဖြူပြီးစိတ်မဲနေရင်ဆင်းရဲမလားချမ်းသာမလားဆင်းရဲမယ်ဟုတ်လားအသာမဲတော့လေစိတ်ဖြူနေရင်ဆင်းရဲမလားချမ်းသာမလားဒါကြောင့်အသာပဲဖြူဖြူအဝတ်ပဲဖြူဖြူစိတ်ဖြူဖို့သာလိုရင်းဖြစ်သည်မှန်သလားအဲ့တော့ကိုယ်ကိုယ်ကိုစောင့်ကြည့်သတိထားဖို့မလိုပေဘူးလားစိတ်ဖြူလင်းကိလေသာစင်နိဗ္ဗာန်ဝင်ရေမဝေတော့ပြီစိတ်သာဖြူစင်ပြီဆိုလို့ရှိရင်နိဗ္ဗာန်ဝေသလားနီးသလားနီးပါပြီခင်ဗျာနီးတယ်ဟုတ်ကဲ့လားမှန်ပါပါခင်ဗျာဆိုသမ်းမအသာပဲဖြူဖြူအဝတ်ပဲဖြူဖြူစိတ်ဖြူဖို့သာလိုရင်းဖြစ်သည်အသာပဲဖြူဖြူ
အဝတ်ပဲဖြူဖြူစိတ်ဖြူဖို့သာလိုရင်းဖြစ်သည်ဆိုစိတ်ဖြူလင်ကိလေသာစင်နိဗ္ဗာန်ဝင်ရေမဝေတော့ပြီစိတ်ဖြူလင်ကိလေသာစင်နိဗ္ဗာန်ဝင်ရေမဝေတော့ပြီသို့กิเลสญิ่มแม้สิทธิ์ไหนซ้วยยุบแลมจีลินกิเลสญิ่มแม้สิทธิ์ไหนซ้วยยุบแลมจีลินโซกิเลสญิ่มแม้สิทธิ์ไม่ซ้วยยุบแลเอจีชวนกิเลสญิ่มแม้สิทธิ์ไม่ซ้วยยุบแลเอจีชวนกิเลสญิ่มแม้สิทธิ์ไม่ซ้วยยุบแลเอจีชวนสุบาสิ้นญิ่มแม้ลิ้มสิ้นญิ่มแม้ลิ้มเสียเป็นကျူလင်းချမ်းသာသည်စိတ်ညစ်မဲ့လင်ဆင်းရဲပင်ကျူလင်းချမ်းသာသည်ဆိုချမ်းသာရလို့များလူကိုကိုယ်ကိုသိရမည်ချမ်းသာရလို့များလူကိုကိုယ်ကိုသိရမည်ဆိုသိခြင်းများလူရှင်နေစဉ်စေရမည်ကိုကိုသိခြင်းများလူရှင်နေစဉ်စေရမည်ဆိုသာမုတိ
နေစဉ်စစ်စေးစိတ်ညစ်ကြေးရှော်စေပြရမည်နေစဉ်စစ်စေး